Emma News Channel ကို subscribe လုပ်သားသော subscriber များအားလုံးပဲမင်္ဂလာပါ ညီစကားနဲ့ပြိတ္တတွေအပိမှုကိုအခိုင်အမာရရှိခဲ့သလိုရွှေကြီးစိတ်စကားနဲ့ပြိတ္တအပိမှုကိုယခုလက်တော်မှာပို့ပြီးတော့ရရှိနေတဲ့တေယုတ်ဆောင်မိမိကိုကိုမြန်ဟာဆိုလို့ရှိရင်တော့တိလာရှင်ဝင်နေတဲ့သူ့အမိရဲ့ပုံလေးတွေကိုသူ့ရဲ့ Facebook စာမျက်နှာမှာယနေ့မှာဖော်ပြခဲ့ပါတယ်တိလာရှင်ဝင်နေတဲ့သူမိခင်ဟာဆိုလို့ရှိရင်ကျမ်းမာရေးတိမ်မကောင်းလို့လည်းမြန်ဟာအင်တာဗျူးတစ်ခုမှာပြောသွားခဲ့ပါတယ် ချက်ကူလက်တော်မှာကြွေကြီးစိတ်ကနဲ့ပြိတ္တအပိမှုအခိုင်အမာရရှိနေတဲ့မိမိကိုကိုဟာဆိုလို့ရှိရင်ပွဲတက်လေးတွေတပုံရိုင်လေးတွေနဲ့လိုက်စစ်တချို့ကိုလည်းလက်ခံပြီးတော့အနည်းပြန်လှူရှာမှုအနေနဲ့ပြုလုပ်နေတယ်လို့လည်းသိရပါတယ်မိမိကိုကိုဟာဆိုလို့ရှိရင်တခြင်းစုပိုင်းမှာလည်းဝါသနာပါလာဖြစ်တဲ့အတွက်စုံတဲ့တခြင်းနှစ်ပုံနဲ့ တကူတော့စင်ခဲတခြင်းတပုတ်ကိုထွက်ရှိတာပြီးပြိတ္တတရားလေးအစိုးပိုင်းမှာအတိမတ်ပြုရရှိထားသူတယောက်ပါဒါဖြင့်ယတဝတ္ထုတို့လုံးချင်းဝတ္ထုတွေကိုလည်းတန့်ချိထားပါတယ်